โอเคอารมณ์ไม่มีหรอกป่ะแต่ยูไนเต็ดชิวกันนี่จุดสุดว่าเลยตรุเราดีนี่รอ24ปีเนี่ยနောက်ဆုံးရထားတဲ့ Manchester United เนี่ยပတ်သက်တဲ့အကြောင်းအရာလေးကိုပြောခြင်းနဲ့เนาะဆိုတော့ဒီထဲမှာ Manchester United တင်ကစောင်းညီွယ်ကိုခေါ်ဖို့အတွက်ထိတ်ဆုံးကရေပန်းစားနေတယ်ဆိုတဲ့အကြောင်းကာရီကာကတော့ Jadon Sancho က United မှာ Superstar တစ်ယောက်ဖြစ်လာနိုင်မယ်ဆိုတဲ့အကြောင်းနဲ့ပေါ့เนาะဒါ Jesse Lingard က United တင်ကနေထွက်ခွာဖို့အတွက်ဖွင့်ဟပြောဆိုထားမှုတွေရှိနေတယ်ဒါအပြင်ဖီဂျုံက Championship အသင်းတစ်ခုခုကိုအငှားသွားကစားရဖို့အတွက်เนาะလက်ရှိမှာပေါ့เนาะသူကိုယ်တိုင်စဉ်းစားတာတွေပါတွေပြုလုပ်နေပြီဆိုပြီးတော့ကျွန်တော်တို့သိရတယ်ဆိုတော့ဒါလေးတွေကိုကျွန်တော်တို့တင်ဆက်ပေးမှာပါဆိုတော့ sorry ပါဗျာเนาะမနေ့ကတော့ကျွန်တော်ဒီဗာလဲဒီ YouTube မှာ live stream လုပ်ခဲ့တာကအသံကအလုံးဝအဆင်မပြေဘူးပေါ့เนาะကျွန်တော်တွေကိုအဆင်ပြေနေတဲ့အသံအတွက် mic ကအဆင်မပြေသေးတဲ့အခါမှာညနေလေဒီ live ဘုံတော့ဒီအဲ့အသံပြင်ပြီးမယ်ဘလူးမန့်အဆင်မပြေခဲ့ဘူးဆိုတော့နောက်ရက်လောက်ကျမှပဲရမလားကြည့်ရမယ်တော့ဒီမှာ microphone အဆင်မပြေတော့နေเนาะဆိုတော့ live stream လေးတွေပဲနောက်ကျရင်လှုပ်သွားပြစ်လောက်မယ်လို့တော့ထင်နေတယ်တော့ဒီမှာတော့အဲ့ဒီ mic အဆင်မပြေသေးလို့ဘာမှမလုပ်ဖြစ်ခဲ့သေးဘူးเนาะဆိုတော့ video လေးတွေပြန်ရိုက်ရတာပါเนาะဆိုတော့ okay ထားပါပထမဆုံးကြည့်ရအောင်ပထမဆုံးတင်ငါတော့ကျွန်တော်တို့ United ကလည်းတော့စင်မှာစောင်းဒီကွက်ကိုခေါ်ဖို့အတွက်ထိတ်ဆုံးကရေပန်းစားနေတယ်ဆိုတဲ့အကြောင်းအရာပဲဒီအကြောင်းအရာကိုကြည့်လို့ရှိရင်ကျွန်တော်တို့ရေပန်းစားတယ်မစားဘူးဆိုတာတည်းကျွန်တော်တို့ဒါကွင်းလေကစားမတရားကိုခေါ်မှာကတော့တင်းကျင်းတည်တယ်ပေါ့နော်ကျင်းတည်တယ်ဆိုတာပြခေါ်နိုင်မလားမခေါ်နိုင်ဘူးလားတော့ကြည့်ရမယ်ကလပ်တင်းဘက်ကလည်းတော့စင်မှာခေါ်ဖို့တဲ့ကျူးပန်းနေတယ်ကျွန်တော်တို့ဆောက်တဲ့နေတဲ့ပွဲစဉ်မှာအကြီးမားဆုံးအားနည်းချက်ကိုကျွန်တော်တို့တွေးခဲ့ရပြီအသင်းတောင်အောင်ရှိသူတွေဘက်ကလည်းသူတို့ကစားမတွေပေါ်မှာရင်းနှီးမြှုပ်နှံမှုတွေပြုထားပြီးမဲ့လက်ရှိမဖြစ်မနေပေါ့နော်ဝဲဖို့လိုတဲ့နေရာမှာလည်းသူတို့ဘက်ကနေပြီးတော့ကျွန်တော်တို့နောက်ထပ်ရင်းနှီးမြှုပ်နှံမှုတွေလုပ်ပေးလိမ့်မယ်လို့ကျွန်တော်ပြောလင်းရတယ်ဆိုတော့ဆူချောက်ကိုယ်တိုင်ကလည်းဒီနေရာကိုလိုအပ်တယ်ဆိုပြီးတော့သူပြောပြထားခဲ့တာရှိတယ်ပေါ့နော်ဆိုတော့ဒီဘက်ကတော့ကျွန်တော်တို့လောလောဆယ်မှာပြစ်မှတ်ထားနေတဲ့ကစားမတွေကညီကိုတို့သိတဲ့အတိုင်းပဲစောင်းနီခွဲရှိရယ်ကာမာဗင်ဂါရှိရယ်ဒက်ဂရန်ရိုက်ရှိတယ်ပြီးလို့ရှိရင်ကျွန်တော်တို့ရိုဘင်နီးပဲရှိတယ်ဒီကစားမ၄ယောက်နဲ့အတန်ထွက်ထားတယ်ဒါပေမဲ့ဘယ်ကစားမနဲ့မှကျွန်တော်တို့ကဒီပေါ်တော့ဒီပေါ်ဒါထိရောက်တဲ့အဲ့ဒါပေါ်ဒီပေါ်ပြောင်းရွှေ့လှုပ်ရှားမှုတွေကဘာမှမရှိသေးဘူးအဲ့ကျွန်တော်တို့ဒီချိန်ကိုကြည့်မယ်ဆိုလို့ကျွန်တော်မကြာခင်ကျွန်တော်တို့ဒီ August လဆိုတာနဲ့အပြောင်းအရွှေ့ကပြိပြီဘယ်နည်းမှမကျန်တော့တဲ့အချိန်မှာအသင်းဘက်ကတကယ်ကိုအရေးကြီးတဲ့နေရာတနေရာအတွက်ဘလူးမန်ကလပ်အသင်းဘက်ကခေါ်ဖို့အတွက်ကြိုးပမ်းထားခြင်းမရှိဘူးဒါပေမဲ့လောဆယ်မှာအဲ့ဒီကစားမားတွေဒေကာမှာစောင်းနီကွက်ကိုခေါ်ယူဖို့အတွက် United အသင်းကထိတ်ဆုံးမှရေပန်းစနေတယ်ဆိုပြီးတော့ ESPN ကဖော်ပြထားတယ်ဒါတော်တော်လေးကိုကောင်းမွန်တဲ့အခြေအနေပါနော်ကျွန်တော်တို့အတွက်ကလပ်အသင်းဘက်ကလောလောဆယ်မှာ Fabrizio Romano တို့ဘာတို့ကနေပြီးတော့ထိရောက်တဲ့ဒီပေါ်တော့ report တွေကိုကျွန်တော်တို့မကြည့်ရသေးဘူးဆိုပေမဲ့ဒီ ESPN တို့ဘာတို့ဆိုတာကလည်းကျွန်တော်တို့တော်တော်လေးကိုယုံကြည်ရတဲ့အထက်မှာအားလုံးလည်းပါပါတယ်နော်သိရဆိုတော့အားလုံးလည်းသိတယ်ဆိုတော့ပြောချင်တာကကျွန်တော်တို့သူ့ကိုအမှန်တကယ်ခေါ်နိုင်ခဲ့မယ်ဆိုလို့ရှိရင်လည်းကလပ်အသင်းရဲ့ဘက်ကတော့သူ့ကိုဒါကျွန်တော်တို့ defensive midfielder ဆစ်ဆစ်လောက်တော့အားကိုးရမယ်မဟုတ်ဘူးဒါပေမဲ့သူက defensive midfield မှာလည်းကစားနေတာပေါ့နော်စောင်းနီကွက်ကိုကျွန်တော်တို့ကြည့်တဲ့အခါမှာစောင်းနီကွက်ဒီလုံးဝ central midfield player central midfield player ဒါပေမဲ့သူ့ရဲ့အားသာချက်က left wing မှာလည်းသူစော့နေတယ် left wing ဆိုတာက Jadon Sancho တို့ Rashford တို့တောင်းပန်ကိုပြောတာမဟုတ်ကျွန်တော်လေးလေးနက်နက်ပါးကစားတဲ့အခါမှာ left midfield တို့ဘာလို့မှကစားနိုင်နေပေါ့နော်ဒါမျိုးကိုပြောတာဆိုတော့ central midfield မှာကစားနေတယ် left midfield မှာကစားနေတယ်ပြီးလို့ရှိရင်ကျွန်တော် defensive midfield မှာကစားနေတယ်ဆိုတော့ဒီအချက်ကြောင့် United အသင်းကတခြားကစားမတွေထက်ပိုပြီးတော့ကြိုက်တာဆိုတော့ခေါ်ယူဖို့ကြိုးပမ်းနေတာလည်းကျွန်တော်တို့သိရတယ်။စောင်းနီဘက်ဆိုတာကကျွန်တော်တို့စပိန်လက်ပြေးစဉ်တင်းတို့ပါလေ UJ ခံထားရဘူးတဲ့ကစားမ။เนาะနီးပြဖြစ်သူဒါကျွန်တော်တို့ဒါဘယ်လိုလဲဒီ Ancelotti ဟောအောင်အဲ့နီးပြနာမည်တော့မေ့နေဆိုရဲ့ရာ Atletico နီးပြ Diego Simeone Diego Simeone เนาะဒီ Diego Simeone တို့ရဲ့လက်ထက်မှာလည်းပဲသူကအကောင်းဆုံးခြေသွန်းပြထားတယ်။ကလပ်တင်းမှာနေရာုံကစားတယ်၊ကွင်းလယ်မှာစုံနေအောင်ကစားတယ်ဆိုတော့ဒီလိုကစားမမျိုးကိုအသင်းဘက်ကခေါ်ခြင်းနဲ့ကစားမကအသက်အရွယ်ရကြည့်တော့လည်းအများကြီးမရှိသေးဘူး20နဲ့6နေပဲရှိသေးတယ်နော်ဒီပေါ့ဇီကွက်တန်ကြီးအရာယူရိုသန်း40လောက်ပဲရှိတယ်ဒီကစားမအတွက်အက်တလက်တီကိုမတ်ထရစ်ကလည်းသူတို့ရောင်းချခြင်းနေတယ်အခြားအသင်းတွေကသူ့ကိုအငှားနဲ့ပါနဲ့ခေါ်ဖို့ဆိုတာတည်းဗျာယူနိုက်တက်ရဲ့အသင်းယူနိုက်တက်တောင်းဝန်ရှိသူတွေကကျွန်တော်တို့ဒါအပြည့်အစုံနဲ့ခေါ်ခြင်းညာနော်ဒီတွေအကြောင်းမလို့လောလောဆယ်မှာစာအုပ်နီကွက်ကိုခေါ်ဖို့အတွက်ယူနိုက်တက်အသင်းရဲ့ဘက်ကအများကြီးကြိုးပမ်းလာတယ်အဲ့ဒီကြိုးပမ်းလာတဲ့ဒေကမှနော်ဒီပေါ့ခေါ်နိုင်ဖို့အတွက်စာအုပ်နီကွက်အတွက်ယူနိုက်တက်ကခေါ်နိုင်ဖို့ရေပန်းစားနေတယ်ဆိုပြီးတော့ကျွန်တော်တို့သိရတယ်ဆိုတော့ဒီကစားမကိုကျွန်တော်တို့ခေါ်နိုင်ဖို့ကတော့အများကြီးခက်ခဲမှုရှိဘူးတကယ်ပါတန်း40 50လောက်ကျွန်တော်တို့အမှန်တကယ်ပြီးမယ်ဆိုလို့ရှိရင်ကျွန်တော်တို့စာအုပ်နီကွက်ကိုလုံးဝကိုရတယ်ဒါပေမဲ့ဆိုရှယ်လိုချင်တဲ့ကစားမမဟုတ်ဘူးနော်လိုရဆိုရှယ်လိုချင်တဲ့ကစားမမဟုတ်ဘူးနော်ဒါဒါကဆိုးတယ်ဆိုရှယ်ကသူတို့ Degrace ကိုလိုချင်တယ်အသင်းရဲ့ဘက်က Rice ကိုခေါ်ပေးနိုင်ဖို့ကမတည်ကြဘူးသူတို့ပြင် Rice ရဲ့ဝက်ဆန်ကလည်းလို့စင်မှာအချိန်ကြီးကောင်းနေတယ်ဒါပြင်ကစားမကသူ့ကိုတတ်မှတ်ထားတဲ့ဈေးနှုန်းကြောင့်ပေါ့နော်ဝက်ဆန်နဲ့မပြောမရှင်းဖြစ်နေတဲ့ဘာညာဆိုပေမဲ့လောဆယ်နေထားရသူကလပ်အသင်းဘက်ကိုဖီအားနေနေပေးလာတာကလွဲရင်ဘာမှလုပ်ထားပြီးတည်းမရှိဘူးဆိုတော့ Rice ကိုခေါ်ဖို့အတွက်ကျွန်တော်တို့ဘက်ကတန်း100လောက်သုံးမှာပဲခွန်နိုင်မဲ့နေထားမှာရှိတယ်ဒီနေ့မှာအဓိကကတော့ကျွန်တော်တို့အပြောင်းအရွှေ့မှာနှိမ့်နှိုင်းဆူနှင်းမှုအတွက်အများကြီးအချိန်မကျန်တော့တာရယ်ပြီးလို့ရှိရင်ဝက်ဆန်တင်းရဲ့ဘက်ကငွေကြီးအများကြီးတတ်မှတ်ထားတာရယ်ဒီကိစ္စတွေကြောင့်ကျွန်တော်တို့တင်းရဲ့ဘက်ကတော့အများကြီးကျွန်တော်တို့ဒီဘယ်လိုပြောရမလဲဆိုတော့ Rice ကိုခေါ်ဖို့ကနည်းနည်းလေးအလံဝေးတယ်လို့ပြောလို့ရတယ်ဆိုတော့တူပြီးလို့ရှိရင်ကျွန်တော်တို့ဒါ Ruben Neves ကိုကျတော့ကလပ်တင်းရဲ့ဘက်ကစိတ်ဝင်စားထားခြင်းမရှိဘူးနော်ပရီးမီးယားလိမှာတော်တော်များများပြတဲ့ report တွေကပဲဖော်ပြထားတာတကယ်တော့အသင်းဘက်က
အမေရိကန်စိတ်ဝင်စားတာပါမှမရှိဘူးခေါ်နိုင်ဖို့အတွက်အကောင်းဆုံးအနေဒါရှိနေတာဒီကျွန်တော်တို့ကာမာဗင်ကပဲနောက်အသက်လည်းငယ်သေးတယ်ပြောင်းရွှေ့ကြီးကလည်းအရင်နေတယ်ဆိုတော့နောက်နေ့နေရာဒီမှာအလွတ်နဲ့ဆိုလို့ချင်းအတင်းကခေါ်ဖို့အတွက်အရန်ကိုအခွင့်အရေးဆုံးရှုံးရနိုင်ပြီလို့ရှိတယ်ဆိုတော့ဒီနေရာဒီပြောင်းရွှေ့မှာအတင်းဘက်ကနောက်ဆုံးမရတဲ့အဆုံးကာမာဗင်ကနဲ့ခေါ်ပြီးတော့ပဲဒါပေါ်တော့ဒီပေါ်ဒီအပြောင်းရွှေ့ကိုပိတ်သိမ်းတာလည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့လိုအချိန်ကြာလို့ရှိရင်တော့ကျွန်တော်တို့ကကာမာဗင်ကကိုမြင်ရကောင်းမြင်ရနိုင်တယ်ဒါပေမဲ့ခေါ်ဖို့အတွက်အကောင်းဆုံးအခြေအနေကိုပိုင်ဆိုင်ထားတဲ့ကာမာဗင်ကကျတော့ယူနိုက်တက်အတင်းရဲ့ဘက်ကတရားဝင်ကမ်းလှမ်းတာတွေပါပြီးပြုလုပ်ဖို့စိတ်မဝင်စားဘူးကျွန်တော်တို့ဘယ်ထုမလို့များတည်တယ်မလားတရားဝင်ကမ်းလှမ်းဖို့စိတ်မဝင်စားဘူးဆိုမှတော့အတင်းဘက်ကဒါခေါ်မယ်လို့ကျွန်တော်တွေးလို့မရတော့ဘူးနော်ဒါပေမဲ့ခေါ်နိုင်ဖို့အတွက်အဖြစ်နိုင်ခြေရှိတော့ကာမာဗင်ကပဲဆိုတော့နောက်တစ်ယောက်အခုလက်ရှိကျွန်တော်ဥဆောင်နေဆိုတဲ့ဆောင်းနီခွက်ဆောင်းနီခွက်ကိုကျွန်တော်လိုချင်တယ်ဆောင်းနီခွက်ရဲ့ကစားပုံပြီးလို့ရှိရင်သူ့ရဲ့ဘောလုံးစွမ်းရည်ရကျွန်တော်တို့ဒီကကွင်းလယ်မှာသူ့ကိုနေရာစုံသုံးလို့ရတယ် defensive midfield ကိုကျွန်တော်အဓိကလိုအပ်တာဖြစ်တဲ့အတွက်သူ့ကိုရနိုင်ခြင်းတော့ defensive midfield ဖြစ်ကျွန်တော်တို့တွေကမြင်ရမယ့်သဘောမှာရှိတယ်ပေါ့ဗျာအဲမဲ့လောစင်ဒီထားမှာဘာမှအတင်းဘက်ကထိရောက်အောင်တော့ပြုလုပ်ထားခြင်းမရှိသေးဘူးဒါပေမဲ့ဆောင်းနီခွက်ကိုခေါ်ဖို့အတွက်တော့ယူနိုက်တက်ဘက်ကထိတ်ဆုံးကဥဆောင်နေတယ်ဆိုတော့ကျွန်တော်တို့စောင့်ကြည့်ရမယ်နော်ဒီကွက်တန်ကြီးမှာယူရိုတန်40လောက်ပဲရှိတဲ့ဒီကစားမကိုကျွန်တော်တို့ဘက်ကခေါ်ဖို့အတွက်ကြိုးပမ်းသွားမလားဒါမှမဟုတ်ဆိုရှယ်လိုချင်တဲ့ defensive midfielder စစ်စစ်ကိုကျွန်တော်တို့ခေါ်ပြီးသွားနိုင်မလားစောင့်ကြည့်ရမှာလည်းဖြစ်ပါတယ်နော်ဆိုတော့ဒါကတော့ဆောင်းနီခွက်နဲ့ပတ်သက်တဲ့အခြေအနေရပါဆိုတော့ကျွန်တော်တို့တကယ်ပါဒီယာဒီမှာကျွန်တော်တို့ဘက်ကကွင်းလေတာကျွန်တော်တို့နော်ကွင်းလေတာလုံးဝခေါ်နိုင်ခဲ့ခြင်းမရှိဘူးဆိုလို့ချင်းတော့အသင်းဘက်ကအများကြီးဒီယာဒီမှာကျွန်တော်တို့ဖလားအောင်မြင်မှုတွေပါတယ် defensive midfielder မခေါ်နိုင်ခဲ့ရင်အများကြီးမျှော်လင့်လို့ရမယ်လို့ကျွန်တော်တို့မထင်မိဘူးနော်ဆိုတော့ဆောင်းကြည့်ရမယ်အဲ့နောက်တစ်ခုကိုကျွန်တော်ဆက်လက်ကြည့်ရမယ်ဆိုလို့ရှိရင်တော့ဒါကာရီကာနော်ဂျီမီကာရီကာကပြောထားတယ်ဂျေဒန်ဆန်ဂျိုဟာမန်ချက်စတာယူနိုက်တက်တီမှာစူပါစတားတယောက်ဖြစ်လာလိမ့်မယ်ဆိုတော့သူလုံးဝယုံကြည်နေတယ်ဆိုပြောထားတယ်။အားတော့ဗျာပြောစရာမလိုဘူးလောလောဆယ်မှာဆန်ဂျိုကစူပါစတားဖြစ်နေပြီသားပဲ။ဆန်ဂျိုမှာသူစူပါစတားဖြစ်နေတယ်ဆန်ဂျိုမှာကမ္ဘာအကောင်းဆုံးလူငယ်ကစားသမားတွေကတယောက်ဖြစ်လာတယ်။20နှစ်တနည်းပဲရှိသေးတယ်။ဘိုရချာတုံမုံအတင်းတွေနော်ဂိုးပေါင်ပါဝင်ပတ်သက်မှုတွေအများကြီးပြုလုပ်ထားတယ်။ဒါကြောင့်လည်းကျွန်တော်တို့ကဈေးကြီးပြီးဝယ်ခဲ့ရတာဆိုတော့သူစူပါစတားတယောက်ဖြစ်နေပြီဆိုတာကျွန်တော်တို့ဒီလက်ခံလို့ရတယ်။ဒါပေမဲ့ခုနကသူပြောသလိုပဲယူနိုက်တက်မှာစူပါစတားဖြစ်လာမလားဒါလည်းပဲကြည့်ရမယ်။ Okay ဆိုတော့စူပါစတားဖြစ်ဖို့ဆိုလို့ရှိရင်တော့ဆိုရှယ်အနေနဲ့ပွဲထွက်ခွင့်ပေးဖို့လိုတယ်။ပွဲကစားခြင်းတွေများပေးဖို့လိုတယ်။83သန်းပေးခေါ်ထားတဲ့ကစားမှာတော့ကျွန်တော်အရန်ကုန်မထားဖို့မဟုတ်ဘူးသိတယ်မလား။ဆိုတော့ကြည့်ရမှာပဲနော်။ဆိုတော့ဆိုရှယ်အနေနဲ့လည်းကျွန်တော်ထင်ပါတယ်။ဝူဘန်ဟန်တန်ရဲ့ပွဲစဉ်မှာတော့ဘာဒန်ရောသူဆန်ချူရောကိုသာတုံးလိမ့်မယ်လို့ကျွန်တော်ထင်တယ်။အဲ့တော့ကျွန်တော်တို့ဒီစောင့်ကြည့်ရမယ်။ Okay နော်။ဒါကတော့ကာရီကာကပြောထားတာ။ဘာလို့လဲဆိုတော့ကစားမကအင်္ဂလန်သားဖြစ်တဲ့အင်္ဂလန်မြေမှာကျင်လည်ဘူးတဲ့။ဒါပဲယူနိုက်တက်အသင်းမှာလည်းသူ့ကိုကူညီပေးမယ်သူနဲ့အတွဲဖက်မိမိကစားနိုင်တဲ့အရည်သွေးမြင့်ကစားမတွေအများကြီးရှိတယ်ဆိုတော့အတူကိုသားအမှန်တကယ်အတုံးချရမယ်ဆိုလို့ရှိရင်ပေါ့နော်ယူနိုက်တက်အသင်းရဲ့ဘက်ကသူတို့သူ့ရဲ့ကြိုးပမ်းမှုတွေနဲ့အတူပေါ့ပြောရမယ်ဆိုစူပါစတားတယောက်ဖြစ်လာမှာပါပေါ့ကွာနော်ဆိုတော့ကေကာရီကာကပြောထားတာဆိုတော့ထားပါဒါကတော့သိပြီးတော့ရင်ခုန်ရတဲ့သတင်းမဟုတ်ဘူးနောက်တစ်ခုကဘာလဲဆိုတော့ဒါပရိသတ်တွေကြားကျင်နေကြတဲ့ဂျက်ဆီလင်ကတ်ဂျက်ဆီလင်ကတ်ကလောလောဆယ်မှာယူနိုက်တက်အသင်းကနေထွက်ခွာဖို့အတွက်လက်ရှိမှာဖွင့်ပြောဆိုထားပြီးပြီလို့ကျွန်တော်တို့သိရတယ်ဒီချိန်ဒီကိုကြည့်မယ်ဆိုလို့ကျွန်တော်တို့လင်ကတ်ကိုကျွန်တော်ရောင်းချမှရမယ်ဝဆန်းတင်းမှာခြေသွမ်းပြတာမပြတာစိတ်ဝင်စားဘူးဗျာကျွန်တော်တို့အတင်းမှာခြေသွမ်းမပြသနိုင်ဘူးအတင်းမှာတခြားကစားမတွေကိုကြော်ပြီးတော့သူနေရာမရနိုင်ဘူးเนาะဒီပေါ်ဂျက်ဆီလင်ကတ်ခြေသွမ်းကောင်းတယ်ဆိုတာဟာမန်ချက်စတာယူနိုက်တက်ကလပ်တင်းမျိုးအတွက်တော့ဒါမဟုတ်ဘူးလို့ကျွန်တော်ပြောလို့ရတယ်เนาะသူအမင်းကဝဆန်းတင်းမှာပြသထားတဲ့ခြေသွမ်းကြည့်ပါအောင်ဟုတ်တယ်ကျွန်တော်အမြဲတမ်းပြောခဲ့တယ်လို့ပဲဂျက်ဆီလင်ကတ်ဝဆန်းမှာခြေသွမ်းပြခဲ့တာဒီဝဆန်းမှာသူ့ထက်ကောင်းတဲ့ကစားမတော်လေးရှားတယ်ဒါပေမဲ့ယူနိုက်တက်မှာသူ့ထက်ကောင်းတဲ့ကစားမကြီးတောင်းလို့ပုံလို့ဆိုတော့လူကစားမတွေကိုကြော်ဖြတ်ပြီးတော့ခြေသွမ်းပြဖို့နေနေတာနေရာရောက်တော့မလွယ်ဘူးဗျာကြည့်တယ်မလားဆိုတော့เนาะကစားမအဓိကကစားမ3ရောင်းလောက်နေရာเนาะဒဏ်ရာရရင်တောင်မှသူ့အတွက်ကဘယ်လောက်ပဲအခွင့်အရေးရမယ်မဟုတ်ဘူးဆိုလို့ကျွန်တော်တို့လင်ကတ်စီကနေသူဘယ်လောက်ပဲဝယ်ဆန်းမှာခြေသွမ်းပြခဲ့ပါစေအများကြီးမျှော်လင့်လို့မရဘူးလင်ကတ်ကိုယ်တိုင်ကလည်းသူ့ရဲ့အနာဂတ်တည်းသူစဉ်းစားနေတယ်လက်ရှိမှာ28နှစ်ကျော်လာပြီ2022ခုနှစ်ကမ္ဘာပလာမှာလည်းသူပါဝင်ကစားခြင်းနေဆိုရင်တော့တေချာတယ်မြေယူနိုက်တက်ကနေထွက်မှရမယ်ယူနိုက်တက်ရဲ့ဘက်ကလည်းကျွန်တော်တို့ဒီကစားမကိုပြဆက်လက်ထိန်းသိမ်းကြည့်နေပါမယ်ပြောမစားတုံးမှမတုံးတာဈေးရုံကြောင့်ရောင်းလိုက်ပေါ့အပြောင်းရွှေ့ကလည်းနောက်ရာသီဆိုလို့ချင်းလင်ကတ်အတွက်ကကုန်ပြီဆိုတော့ကျွန်တော်အလုတ်ကနေလက်လို့ရအောင်မယ်ဆိုတော့ပြောချင်တဲ့သဘောတရားကလင်ကတ်ကိုယ်တိုင်နဲ့နော်အသင်းကနေထွက်ခွာမှသူ့ဘောကတိုးတက်မှာအသင်းမှာဆက်လက်ရှိခြင်းနဲ့ပေကတ်နေမယ်ဆိုလို့ချင်းတော့ဘာမှအကျိုးရှိမှာမဟုတ်ဘူးပွဲမင်းကစားရတာပဲအဖက်တင်မယ်ရန်ကုန်မှာထိုင်ရတာပဲအဖက်တင်မယ်နော်အသင်းရဲ့ဘက်ကလည်းဗျာဒီလိုမျိုးကစားမကိုအသင်းမှာလည်းအသင်းမှာပွဲထွက်ခွင့်နေရာမရနိုင်တဲ့အရေးသွေးမျိုးကစားမရှိတဲ့ကစားမကိုဘာလို့အသင်းမှာဆက်ထားမှာတော့သိတယ်မလားဆိုတော့ဆိုရှယ်ကတော့ဒါကစားမတွေရဲ့ဘက်ကနေအမြဲတမ်းအကောင်းလို့ပြောတာပဲသူကအရေးကြီးပါတယ်ဘယ်သူကအရေးကြီးပါတယ်သိတယ်မလားအရေးကြီးတဲ့ကစားမတွေအကုန်လုံးကနော်အရန်ခုံရောက်နေတာဆိုတော့ပြောချင်တဲ့သဘောတရားဒီလိုမျိုးဖြစ်နေတယ်ဆိုတော့လင်ကတ်ကိုယ်တိုင်လည်းပဲကျွန်တော်တို့လက်ရိုးလို့စင်မှာမန်ချက်စတာယူနိုက်တက်ကနေထွက်ခွာဖို့အတွက်ဒါဘောတင်းကတော့ open ပြုလုပ်ထားတယ်ဒါတော်တော်လေးကိုဝမ်းသာကြပါလင်ကတ်အတွက်လည်းအသင်းကထွက်သွားလိမ့်မယ်အကောင်းဆုံး option လို့ကျွန်တော်တို့ထင်တယ်ယူနိုက်တက်တင်းရဲ့ဘက်ကလည်းကျွန်တော်လင်ကတ်ကိုရောင်းချနိုင်မှတက်ဂရန်ဝိုက်စ်အတွက်ကျွန်တော်တို့ဒါကန်လန်ဘူးအတွက်ငွေကြေးတစုံတရာရရှိမယ်ဆိုတော့သိကြတယ်ကျွန်တော်အသင်းမှာအများကြီးဒီပေါ်မျှော်လင့်ချက်မရှိတော့တဲ့ဂျက်ဆီလင်ကတ်ကိုကျွန်တော်တို့ PK ပြီးတော့
ညနေကျတိတိတိုင်းနဲ့ကျွန်တော်တို့ကိုဆက်ပြီးတော့ကလတ်တီမှာထားနေစရာအကြောင်းရှိလို့တော့ထင်တယ်။ကျွန်တော်တို့ဒါကလတ်တီတောင်းရှိတွေပဲကဘယ်လိုဆုံးဖြတ်လာမလဲကျွန်တော်ကြည့်ရမယ်။လင်ကကတော့ဒီလိုဆိုမှာအသင်ကနေထွက်ခွာခြင်းတွေလို့ပြောထားတယ်။ဒါဟာတော်တော်လေးကိုကောင်းမွန်တဲ့ချက်လေးပေါ့ဗျာဒီလိုမလားဆိုတော့ဆိုရှာကသူ့ကိုဘယ်လောက်ပဲအရေးကြီးပါတယ်ပြောပြောဗျာ။သူအရေးကြီးပါတယ်လို့
ဖီဂျုံမှာနော်ဖီဂျုံမှာဖီဂျုံကလည်းတော့ဒီမှာချန်ပီယံရှစ်ကလပ်တင်းတစ်ခုကိုတွားရောက်ကစားဖို့အတွက်အာယုံဆိုင်ထားမှုတွေရှိနေပြီလို့ကျွန်တော်သိရတယ်ဒါတော်လေးကိုဝမ်းသာစရာပါဖီဂျုံအတွက်လည်းဝမ်းသာစရာကျွန်တော်မန်ချက်စတာနဲ့တင်ပရိသတ်တွေအတွက်လည်းဝမ်းသာစရာဘာလို့လဲဆိုတော့ဗျာအတင်းမှာကကျွန်တော်နောက်တန်းကဘာတန်းရောက်လာပြီဆိုတဲ့ကစားမှာဒီတဲ့ကတရားရောက်တော့မဖြစ်မနေထွက်ရတော့
ဒုတိယမြောက်အခွင့်အရေးပေးမယ်ဆိုတော့မာရှယ်လည်းပဲကျွန်တော်တို့ကတွေ့ခဲ့ရပြီဟုတ်တယ်သူအနေနဲ့ပွဲကစားချင်းအများကြီးမရသေးဘူးတရားဒီမှာမှန်တယ်ဆက်လက်ဆောင်ကြည့်ရအောင်မယ်မှန်တယ်ဒါပေမဲ့ဒီလိုမျိုးအခြေအနေကိုပိုင်ဆိုင်ထားတဲ့ကစားသမားတယောက်ကိုကျွန်တော်တို့လာမင်းနေ့ဒီမှာ73ဆွဲလို့အဲ့တော့အရေးဆုံးပြီးတော့ပထမပိုင်းနေပါဒီမှာအရေးကြီးတဲ့ကဏ္ဍတွေမှာ၃ဆွဲလို့မဖြစ်တော့ဘူးကျွန်တော်အမှတ်တွေဒီတဲ့ရော့လို့မဖြစ်တော့ဘူးဆိုတော့မာရှယ်လိုမျိုးကစားမမျိုးကိုတောင်းမှာအတင်းရဲ့လူစီရင်ပွဲထွက်လူစီရင်မှာကျွန်တော်အများကြီးအာမမခံနေတာဘာကြောင့်ဖီဂျုံကကလန်နေမှာဆက်လက်ရှိနေရတော့ဟုတ်တယ်မလားနော်ဒါအပြင်လောစင်မှာဖီဂျုံကအတင်းနဲ့၃နှစ်တန်းကျန်နေတယ်နော်ဒါဟာတော်တော်လေးကိုယူလောက်စရာပဲတိတယ်မလားဖီဂျုံလိုကစားမမျိုးကိုလွန်ခဲ့တဲ့နှစ်နှစ်လောက်ကတန်းတိုးတာစဉ်းစားလို့ကိုမရဘူးကျွန်တော်အတင်းမှာနောက်တန်းကစားမကောင်တွေရှိတယ်နော်လောစင်မှာဖီဂျုံတဲ့တာတဲ့ကစားမတွေရှိတယ်အဲ့ဒီချိန်ကလေးကလက်ရှိချိန်ထိပွဲကစားချိန်အများကြီးမရတဲ့ဖီဂျုံကိုကျွန်တော်ဘက်ကမရောင်းချနိုင်ခဲ့ဘူးဒါတော်လေးကိုဒါဝေဖန်ခြင်းစရာပဲအတင်းမှာဟုတ်တယ်မလားကျွန်တော်တို့ကတော့အတင်းပြိတ္တဆိုတဲ့အခါကျတော့ကိုအတင်းနဲ့ပတ်သက်တာဝေဖန်မှာပဲတည်တယ်မလားဆိုတော့မကြိုက်လို့ရှိရင်တော့ဒိုးလိုက်လို့ရတယ်ဒါပေမဲ့ပြောချင်တာကဗျာဖီဂျုံလိုကစားမမျိုးကိုအတင်းမှာဆက်ထားတဲ့အကြောင်းကိုမရှိဘူးဟုတ်တယ်သူတစ်ချိန်ကကောင်းခဲ့တယ်ဒါပေမဲ့ဒါ Silent Ferguson လက်ထက်လေးနော် Silent Ferguson ဆိုတာကနော် Sheffield United လိုအတင်းမျိုးကိုကာရင်တော့မှ Champion League ယူပြနိုင်တဲ့နည်းပြမျိုးဆိုတော့ပြောချင်တာကနော်ဒီလိုမျိုးဆိုတဲ့အခါကျတော့ကျွန်တော်တို့ Silent Ferguson လက်ထက်ကနည်းပုံစံညာမတူတော့ဘူးနော်မတူတော့ဘူးဆိုတော့ social ရဲ့လက်ထက်ရောက်နေပြီ။သုံးမကြတဲ့ကစားမကသုံးမကြမှာပဲနော်။လောစင်အစ်တစ်ရောက်တဲ့ exam ကအရန်ကုန်ထိုင်ရမှာပဲသိတယ်မလား။ပြောချင်တာကဒီလိုမျိုးဒါကြောင့်ပြောတာကလောစင်မှာဖီဂျုံကိုတိုင်ကလည်း championship ကလပ်အသင်းတစ်ခုခုကိုအငှားသွားကစားဖို့အတွက်ကြံရွယ်နေတယ်ပေါ့။ကြံရွယ်မနေနဲ့နော်။တကယ်အငှားသွားလိုက်အငှားမဟုတ်ဘူးတကယ်အပြစ်သက်ပါသွားမှာ။အပြစ်သက်သွားလိုက်ကလပ်အသင်းဘက်ကလည်းအပြစ်သက်ရောင်းချလိုက်မင်းဘယ်လောက်လူချင်းလဲမင်းတို့ဘယ်လောက်ပြီးနိုင်လဲပြီးနိုင်တဲ့လောက်သာပြီး။အဓိကကတော့ဒီကစားမကိုငါတို့မရှိဘူးရေးကြည့်တယ်။ဒါမျိုးလို့ရမှာပဲပြောချင်တာကဖီဂျုံကတလကိုကျွန်တော်ပေါင်8000ရနေတဲ့ကစားမနော်ကျွန်တော်ဆိုလို့ရင်8000တောင်ပြီးမှာမဟုတ်ဘူးဘာလို့ကစားမှမကစားရတာဗျာပြီးခဲ့တဲ့လတွေကိုကြည့်လိုက်ကစားရတာဘယ်နည်းရရှိလို့တည်တယ်မလားလေ့ကျင့်ရင်းကွင်းကဘရန်ဒန်ဝီလျံလောက်တော့မှမကစားရအောင်ဗျာပြောချင်တာကတော့ဘလူးမန်အစီအမံပြုသူ့ဒဏ်ရာရတာကရတာမရတာထားဟောဘလူးမန်သူကောင်းတဲ့အချိန်မှာလေဗျာဘာရန်တို့မကွမ်းရတို့လင်းနီလော့တို့အဲဒီပိုင်းတို့ဒီကစားမတွေကိုကြော်ပြီးတော့ပရီးမီးယားလိနဲ့ချန်ပီယံတဲ့ကလပ်တင်းရဲ့အရေးကြီးတဲ့ကဏ္ဍတွေမှာနေရာရဖို့ဆိုတာဘလူးမန်မဖြစ်နိုင်ဘူးနော်ဆိုတော့ကျွန်တော်တို့ဒီဖီဂျုံကလည်းလောစင်မှာတူကနာအတင်းကထွက်ခုတွေကျူးပန်းလာတယ်အာယုံဆိုင်လာတယ်ကလပ်တင်းရဲ့ဘက်ကလည်းလက်လို့တင့်နေတယ်လို့ကျွန်တော်ထင်တယ်အေးဒီကြားထဲကမှဆူရှာကိုတိုင်ကပေါ့နော်အရေးကြီးပါတယ်ပြောနေရုံနဲ့ဆိုလို့ကျွန်တော်ဒါဆူရှာမဟုတ်တော့ဘူးပြောနေတာကနော်ဆိုတော့ထားပါနော်ဒါကလက်ရှိလောစင်မှာဒီနေ့ညနေရထားကြတဲ့ United နဲ့တင်းနဲ့ပတ်သက်တဲ့တင်းတွေကိုတင်ဆက်ပေးခဲ့တာပါနော်ဆိုတော့ဒါကြီးကြီးအားပေးခဲ့တဲ့ညီကောင်များအားလုံးကိုကျေးဇူးတင်ပါတယ်ဒီမှာညီကိုတို့စိတ်ဝင်စားပွဲရတင်းတွေပါဝင်သွားနိုင်နေမယ်လို့ပြောနေပါတယ်ဆိုတော့အားလုံးကိုကျေးဇူးပါအရေးတော်ပုံအောင်ရမည်